အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေ Beat Sports Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကြည့်ရမယ့်ဗီဒီယိုကတော့ဘိုယုတ်မူကြီးစိုးဝင်းနဲ့ကိုမိုက်ကင်နဲ့အင်တာဗျူးထားတဲ့ဗီဒီယိုပဲဖြစ်ပါတယ်ပေါ့နော်အဲ့တော့အင်တာဗျူးထဲမှာဘာတွေအမေးပြေလုပ်မလဲဆိုတာကျွန်တော်ကြည့်ရမှာဖြစ်ပါတယ်ပြီးပြီဆိုရင်နောက်တစ်ခုကတော့ NUG က MNDAA ကိုတွားရောက်ပြီးတော့ဒီသတားဖုန်ပေါ်မှာတွားရောက်တဲ့ဗီဒီယိုဖိုင်ကိုပေါ့နော်ဒီတဲ့တဲ့ပုံကိုစကားစားဖက်ကမြင်သွားတဲ့အခါမှာတော်တော်လေးကိုထိတ်လန့်နေကြတာဖြစ်ပါတယ်နော်အဲ့ဒီအပေါ်မှာလည်း throw ထားတဲ့စိန်တီတို့ရဲ့ဗီဒီယိုပိုင်းအတော်လေးကိုကြည့်ရမှာဖြစ်ပါတယ်ဗောနော်ဟုတ်ပြီကျွန်တော်တို့ကိုမိုက်ကယ်ကဘိုယုံမူကြီးကိုပါတဲ့အင်တာဗျူးလေးဆိုတာအရင်ဆုံးတွားကြည့်လိုက်အောင်နော်ကြာကျွန်တော်ဒီနေ့ဘိုယုံမူကြီးစိုးဝင်းနဲ့လာတွေ့ပါတယ်ဗောနော်ဘိုယုံမူကြီးစိုးဝင်းနဲ့ဘိုယုံမူကြီးစိုးဝင်းနဲ့ကျွန်တော်တွေ့ပါတယ်ကြာလေစိုးဝင်းနဲ့ဒီမှာစိုးဝင်းနဲ့တော့မနိုင်ပါနဲ့အပြေဆုံးလိုက်ထူတယ်နေအာဘိုယုံမူကြီးစိုးဝင်းကိုကျွန်တော်နည်းနည်းမေးချင်တာအခုဘိုယုံမူကြီးစိုးဝင်းကိုအခုဟိုနေဒီအချိန်ကာလမှာ PDF တွေကိုနိုင်တယ်လို့ယူဆပါသလားမသိဘူးအဘိုယုံကတော့နိုင်မနိုင်ပြေးပါပဲနိုင်တယ်မှာအကုန်အစင်းနဲ့စီစဉ်ပြီးသွားပြီအောက်ကကောင်တွေအသေးခံတိုင်တိုင်ငါတို့ကအသေးမခံနိုင်ဘူးမနိုင်ပြေးပါပဲငါတို့ကတော့အာအဲဆိုလို့ရှိရင်ဘိုယုံမူကြီးစိုးဝင်းပြေးတဲ့ခါကျရင်ဘိုယုံမူကြီးမရောက်လိုက်ဘူးပါဒါကြတဲ့ခေါ်ရမှာပေါ့အာဒါကတော့လေအချိန်ကြီးရပါမရောက်နိုင်ဘူးသူကျွတ်နေသူကျွတ်ရမှာပေါ့ဘယ်ရမှာလဲဟုတ်တယ်မလားကျွန်တော်စိုးဝင်းရဲ့ဖန်များလို့ရှိရင်တော့ကျွန်တော်မရောက်နိုင်ဘူးသူကျွတ်ရမှာတော့တောင်းနိုင်တော့ဟုတ်တော့မလားဟုတ်တယ်နော်ပောက်ကိုတော့တော့စိုးဝင်းရဲ့ဖန်နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးစီစဉ်ထားတယ်ပေါ့အဲ့လိုစီစဉ်အဲ့ဆိုရင်ဘိုယုံမူကြီးစိုးဝင်းတို့ဒီတက်မလို့ကြီးပါတော်တော်တယောက်နဲ့တယောက်တစ္ဆာရှိကြတာနော်တော်တော်တစ္ဆာရှိဦးလေကောင်ချပဲအခုတော့ကလောက်ကင်တိုက်ပွဲတုံးကောင်ကကျွန်တော်အမိတ်ကိုနာပါခါအဲ့ကောင်ကတည်တံပေးလိုက်ပြီဟုတ်လားဩကျွန်တော်လောက်ကင်တိုက်ပွဲမှာနိုင်အောင်တိုက်တယ်ဆိုတည်တံပေးလိုက်ရေဒီကောင်နောက်လဲအဲ့လိုနိုင်အောင်မတိုက်ဘူးဆိုရင်တည်တံပေးမှာပဲတည်တံပေးမှာပဲဟိုအချက်တိုက်ပွဲလိုပဲနိုင်အောင်ခွင့်ခွတ်နိုင်အောင်ခွင့်မယ်ဆိုရင်တော့အရက်တောက်ပြီးတော့ကျွန်တော်တို့ကဟိုအခမ်းမထဲမှာအဝက်ခံမှာပေါ့အဲ့နိုင်အောင်မခွင့်နိုင်တဲ့ကောင်ကတော့ရိုက်တက်ပြီးချက်စမ်းခံနေမှာပေါ့哦ไอ้ตะโลบ่เนาะบ่ยอมมุยโดบ่ยอมมุยซวนโดตัดแท้มาไอ้ตะโลโยบ่จิ้นต้องน่ะบ่จี้ๆไหนเงินอู้เลกองซ้าเว้ยอู้เลกองซ้าเว้ยอ๋ออ้าวส่วนบ่ยอมมุยดิโอเนมาแม่ญีหนอง3ปวนเนี่ยมาแม่ญีหนอง3ปวนเนี่ยตัดแก่ได้ดิเต็มหมด3ซีแท้มาไอ้บ่ยอมมุยโดบักก็บ่หลอกต้องจะซ้องว่าแล้วบ่เนาะไอ้ดิเต็มหมด3ซีมาจนคายไนลุเลกองนี่อปุ่นไล่ป่าว่าล่ะดาแม้จนออกก็အနေနဲ့ကမျိုးချစ်တွေကိုတော့ညာခိုင်းထားတယ်ဒါပြည်သူတွေပါဆိုပြီးတော့လေ။အော်ဟုတ်လား။ညာခိုင်းထားတယ်ဟုတ်ကဲ့။အော်မျိုးချစ်တွေကိုတော့ပြည်သူတွေပါဆိုပြီးညာခိုင်းထားတယ်။ပြည်သူတွေကိုရက်ခိုင်းနေတတ်တယ်ပေါ့။ပြည်သူတွေတော့ဗမာပြည်သူတွေဆိုပြီးတော့ရက်ခိုင်းတဲ့ဗမာကိုပေးပြီးရန်တိုက်ခိုင်းလိုက်တယ်။အော်ချင်းတို့ချောက်လို့လေ။အဲဒါမှရက်ခိုင်းကလဲတယ်ပြတိတ်မစဲကြဘူး။ငကိုလိုမဟုတ်တော့ရန်တိုက်လို့မရတော့သူတို့ကတိပါပြီ။အော်သူတို့ကတိပါပြီ။စဲတော့။အော်ဟုတ်ကဲ့ပါ။ဟုတ်တယ်။အားဆိုလို့ရှိရင်အခုဟိုလေတမ်းမတော့ဒဲကိုဝယ်ရမယ်ဆိုပြီးတော့မှတမ်းမတော့ဒဲမှာစစ်မှုထမ်းဖို့ထောက်ခံပွဲတွေထဲမှာအပြည်သူအစ်မှန်နေတော်တော်များများပါသလားပေါ့နော်ပြည်သူအစ်မှန်ဆိုတော့အဲ့မှာအတန်ချက်ဆက်ကိုင်းတဲ့ကောင်တယောက်လောက်တော့ပါတယ်ကျန်တာတော့ကျွန်တော်တတ်မြက်ကောင်တွေဆိုတော့ဒီတွေကိုကြည့်လိုက်တိပါတယ်ဟုတ်လားအဲ့တော့ဒါကျွန်တော်တို့ပြည်သူတွေလည်းကြည့်နေတာဒီမပုတုဘေးနားမှာဝိုင်းလာတာတို့တို့ဒီတန်ခမောက်ခေါင်းကြီးတွေနဲ့တွေ့လို့လေဟုတ်တယ်ဟုတ်တယ်မပုတုကဒါဘာလို့လိုအပ်ရင်ပေါ်ပေါ်စားတာဒါစနစ်စားတာသူကဘောကောင်းတဲ့ပင်ပေါ့哦ตัวมาปากาวเนี่ยตะโกงเนี่ยพิ่นป่อเลยตะโกงเนี่ยพิ่นป่อเลยอ๋อไอ้แท้มาอกูโหญมาลีตะเสอู้ว่านี่พี่รอมาด่าเปียวนี่ด่าดิ2008ภวยซี้บ่งโหเฉอู้แท้มามาป่มมัดติเนี่ยป่มมัดติเนี่ยสิ้นหมู่ท้านมาเลยสุดาป่าได้อะตั่วจองตูโกไรนองสิ้นหมู่ท้านนี่มีสุดาเลยด่าตรุต่วยเมียได้บ่เนาะโอเคโอเคอะแล้วโหอะล่ะโหဘလို့ဘလို့လဲပေါ့နော်ဒီဒဇင်ဦးရဲ့လောက်ဆောင်ဒဇင်ဦးကတော့ तू အခုမှစစ်မှုထမ်းတာမဟုတ်ဘူးငကိုလေးက तू စစ်မှုထမ်းတာ तू နဲ့ तू ရဲ့မြတ်စစ်သားတွေကို तू အဲဟိုခါနဲ့ခေါ်ပေါ်ပြီးတော့ထမ်းပေးတာအဲ့ဒါ तू အခုမှစစ်မှုထမ်းတာမဟုတ်ဘူးဟောဒဇင်ဦးဒဇင်ဦးရှင်းတဲ့သားလို့ရှိရင်တနက်ထုံမပေးနဲ့ဒီစင်အောင်နဲ့ခေါင်းနဲ့ထည့်ပေးလိုက်စင်အောင်နဲ့ပါနဲ့စင်အောင်နဲ့ခေါင်းနဲ့ထည့်ပေးလိုက်ပါစင်အောင်နဲ့ခေါင်းနဲ့ထည့်ပေး तू က तू အဲဟိုခါနဲ့မှအများစစ်မှုထမ်းတာလေအခု तू ကိုယ်တိုင်းတော့စစ်မှုထမ်းနေပြီတဲ့ဖြောက်ကြီးနဲ့ចောင်းဆရာကြီးပေါ့နော်ဟုတ်တယ်ကွာဒီလိုကတော့ရာသူတွေပါလို့ရှိတယ်ဟုတ်တယ်ဟုတ်တယ်အခုမှစစ်မှုထမ်းပြီးတော့ရာသူရှိတယ်အခုသူမှအရှိတွေပါတယ်လေဟုတ်ရှိတွေပါတယ်အဲ့ဒါဟိုလေဘိုးယုံမူကြီးတို့ကျွန်တော်မေးချင်တာဒီ
နှလုံးရှင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီဥပဒေနဲ့အညီဆိုတာကြီးကိုထက်ထက်ပြီးသုံးနေတယ်ဆိုတော့အဲ့ဒီရေးဆွဲရတဲ့ဥပဒေတိုင်းကိုဘယ်လိုဘူးတို့ကဒါအတိအကျပေါ့ကိုလည်းလိုက်နာကိုလည်းလိုက်နာတော့တခုမှမလိုက်နာပါဘူးဟမ်မလိုက်နာဒါကျွန်တော်လိုက်နာဖို့ရေးဆွဲထားတာမဟုတ်ပြည်သူလိုက်နာမှာဟုတ်တယ်နော်ပြည်သူလိုက်နာတာကျွန်တော်ကတော့လုပ်ချင်တော့ဩအဲ့ဒါဆိုတော့ဟိုကိုရီးယားတော့လိုက်နာရင်လိုက်နာမလိုက်နိုင်မလိုက်နာတော့ဒါပဲပြည်သူကလိုက်နာလို့ပြောပြတာကျွန်တော်တို့ဒီကိုရုပ်ကူးတွေတွက်ကြတာဒါလိုက်နာရင်လိုက်နာမလိုက်နိုင်ရင်မလိုက်တာဒါပြည်သူကရေးဆွဲထားတာဩဟုတ်ကဲ့ပါဒါအဲ့ဒါဟိုနေဘဘကြီးမေးအောင်လိုက်ရလဲလက်သုံးချောင်းလေးထောင်ပြီးတော့မှဟိုတကယ်စစ်မှန်တဲ့ဒီမိုကရေစီဆိုရင်လိုချင်ပါတယ်တဲ့လူခွင့်ရေးတွေလည်းပြန်လဲဟိုလိုချင်တာပေါ့ဒါပေမဲ့အခုဟိုလည်းတမတော်မထောက်ခံတဲ့သူဟန်ငင်းဦးတို့ကြော်စွာအရုပ်ကြတော့ဒီ PDF နဲ့ချိတ်ဆက်ရှိပါတယ်ဆိုပြီးတော့မှဟိုမိမယောက်ျားမမေ့ရင်မိမဖားမိမမမေ့ရင်မူဂျူခလေးထွန်းတာဖွဲ့စည်းပုံခြေကဥပဒေပုံမှန်ဘယ်လောက်လဲအဲ့ဒီဟာတော့ဒါဇွန်မဲလုံးကိုမိမှရမယ်အဲ့ပြည်သားဩဒါဇွန်မဲလုံးစီစဉ်နေတဲ့အော်ဘိုးရုံမူကြီးဆိုမဲလုံးကင်လာတာပေါ့နော်အခုလက်ရှိဖြစ်နေတာတော့အဲမင်းအောင်ဟိုင်းနဲ့ကျုပ်ကိုထောက်ခံတဲ့သူကျုပ်ထောက်ခံသူကလည်းနည်းနည်းတားနေတယ်ဩတားနေတာပေါ့နည်းနည်းတားနေအဲ့ကဲမင်းအောင်ဟိုင်းနဲ့အားလက်ကျုပ်ကိုနည်းနည်းချောင်းနေတာမျိုးပြတူ့ရဲ့ရင်ဆိုးတင်ပြောအောင်ပါလေဟုတ်သူ့ဖြစ်နေတာဩဘိုးရုံမူကဒါတယောက်နဲ့တယောက်ဟိုနေဟိုတငယ်ချင်းတွေလို့သူ့အပွင့်ငါ့အပွင့်ငါ့အပွင့်သူ့အပွင့်သူ့ရသူငါ့ကိုရသူတင်အမေတင်မင်းတို့ရာထူးတင်ငါတင်မယ်ဆိုပြီးတော့ဒါလုတ်ခဲ့တာလုတ်ခဲ့တာဒါပေမဲ့ဒီကောင်ဆောက်ချင်မကောင်ဘာလို့ဆိုကျွန်တော်တာသမီးတွေကိုကြာသူကတိတ်မပေးသူသားအောင်ပြေဆိုမရှိတဲ့လုတ်ခွင့်လေးကိုပါမစ်တွေပြီးရဲ့ဆိုတော့ဒါနည်းနည်းဩဒါလူမှုရေးပတ်စံနဲ့ကိစ္စရတယ်ဩဟဲ့လို့ရှိရနော်ဟိုအခုဆိုလဲဒီမျိုးချစ်တဲ့ထဲမှာချုပ်ထောက်ခံသူကများနေတယ်လေချုပ်ကအင်းကနည်းနည်းတားနေတာပေါ့ဩဟုတ်ကဲ့သူချုပ်ကြီးသူချုပ်ကြီးဆိုတော့ဟာဒီဖုံးဖုံးဟာတဝါလို့တော့မပါတဲ့ဟာကြီးတို့ဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဩအဲ့ဒါဆိုလို့ရှိရင်ကြောဒီပြပမှာထောက်ပို့ရေးလုပ်နေတဲ့လူတွေကိုဖမ်းမမိတဲ့အခါအာဟိုနောက်ပိုင်းကမိဘတွေကိုလိုက်ဖမ်းတယ်ဆိုတော့ပုံမှတ်မှာရှိလာပေါ့အဲအဲ့ဒီပုံမှတ်ကတော့ဒါဇော်မဲလုံးပြန်ထားလာတဲ့ပုံမှတ်ပဲဩဒါဘိုးရုံမူကြီးဇော်မဲလုံးကနေပြီးတော့မှနှောင်းရှင်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပုံမှတ်မှာပါတော့ညာလဲညာလဲသူကဖြည့်ဆွက်ပြန်ထားတဲ့ပုံမှတ်ဩဖြည့်ဆွက်ပြန်ထားတာပေါ့ဖြည့်ဆွက်တိုက်တော့ဖြည့်ဆွက်လို့ရတယ်ဩအဲ့တော့ဘိုးရုံမူကြီးတို့အနေနဲ့အခုဟိုလေတပ်မတော်တယ်ဟိုဗါတဲ့အစစ်မှုထမ်းဖို့ဆိုပြီးတော့ထောက်ခံပွဲတွေထောက်ခံပွဲတွေလုံနေတဲ့တဲမှာမှာဒါကျွန်တော်တို့ပြည်သူတွေတွေ့ရတာတပ်မတော်တွေကိုမဝင်မဲနဲ့အပီဒီအဲတွေဝင်ဝင်နေတာကြတော့ဟုတ်တယ်နော်ဘွေးတို့နေတာဘယ်လိုမျိုးအဲ့ဒါကဒါပီဒီအကောင်ကြီးကငြိမ်လိမ်ပြီးပေါ်လာပြတကယ်ဆိုကျုပ်တို့စစ်မှုထမ်းတဲ့စစ်သားတွေကဒါလောက်တော့မဟုတ်ဘူးတကယ်ရှင်းလန်းထွက်ချင်ကြတယ်ဒါပေမဲ့ရှင်းလန်းထွက်ပြီးတော့ပျောက်ပျောက်သွားတာဘယ်ရောက်သွားလဲမသိဘူးကျုပ်တို့အင်အားနည်းသွားတယ်အဲ့ဒါနဲ့ဒီစစ်မှုထမ်းမှုတွေထုတ်ပြန်လိုက်တာဒါဟိုပီဒီအကောင်ကြီးကဒီကောင်ကြီးကအဲသူတို့တွေကလိန်ညာလက်ပြားပြီးတော့ပေါ့နော်အာတိမ့်တွင်းပြီးတော့ပြောလို့ဟာပါသွားတာဩဟုတ်လားအဲ့ဒါဟိုနေဟိုညီမလေးတစင်ဦးလဲသူကသူ YouTube channel တို့ပစ်တော့မှာတရားဝင်တင်လာတယ်ပေါ့နော်အာအာတမတော်သားရဲ့လာစာအပုံငွေတွေကဘလောက်ဟာစုကြီးတွေကဘလောက်ဟာပြီးတော့မီးဘိုးတွေကလည်း9000ပေးတယ်ရေဘိုးကဘလောက်ပေးတယ်ဆိုရင်တမ်းမတော်သားရဲ့တမ်းမန်တမ်းတော်သားလက္ခဏာ4သိန်းကျော်5သိန်းကြီးမှာကတ်တယ်ဆိုတာအဲ့ဒါဘုံဘုံဟုတ်လားပေါ့နော်အဲ့ဒါတော့မတူဘူးကျုပ်တို့အခုအတစ်ထောက်ဝင်တဲ့ဒီစစ်သားတွေကိုပေးမှာတော့ဈေးငွေ3000မပြည့်ဘူးပေါင်ဒေါ်လောက်တော့ပေးခိုင်းတာဟောအဲ့လောက်ပေးခိုင်းတာလေပေါ့ဒါပေမဲ့မင်းအောင်လိုင်းဖက်နဲ့တင်ရန်ကတော့ဟိုရက်ကဝယ်တာတော့အဲ350ပေါ်တယ်အဲ့လောက်ကြာအော်ဟိုဘူးမီမြောက်လိုက်ဝယ်လာတဲ့ဖက်လက်ကောင်350ကျော်တော့မင်းအောင်နိုင်ကပြောတာဟုတ်သူကစစ်တပ်ထဲမှာသူ့လောက်တော်တဲ့လူရှိတော့ဘူးသူတော့ဒါသူ့ရောနည်းနည်းစစ်တပ်ကနိုင်ငံတော်ဘတ်ဂျက်နဲ့လက်စင်ပေးရတာပေါ့ပေးမောင်းပေါ့ကာချုပ်လက္ခဏာဘယ်လောက်လဲကာချုပ်ကတော့30ပဲရှိတယ်ကာချုပ်လက္ခဏာ30ပဲရှိတဲ့ဟာကိုအပြည်သူတွေကတော့ဝေဖန်နေကြတယ်ကာချုပ်လက္ခဏာ330ဆိုရင်သူစောက်ထားတဲ့အင်ရှိကမဟုတ်ဘူးတော့မရဘူးလို့ပြောတာအဲ့ဒါဘူးမူကြီးတို့ကအဘယ်ကနေပြီးတော့မှဒါဝင်ဝင်ကြလေပေါ့နော်ဟောဒါတွေကတော့ဟိုဒါကျူကျူလာရဲ့အောက်လန်းနေလူတက်တက်ဝင်နေတာရှိတယ်အဲ့တော့အဲ့လိုမျိုးပေါ့ဩော်ဒါတွေရဲ့အောက်လန်းအပေါက်ရှိတယ်ဩော်ဒါတွေအောက်ပေါက်ပါနေရတယ်ဩော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုဘိုးရုပ်တယောက်ဖြစ်တာနဲ့သူကလုတ်ပိုင်ခွင့်တွေများတာပေါ့နော်များများတို့ရှိအောက်ပေါက်တွေသူကများတယ်ဩော်အောက်ပေါက်တွေသူကများတယ်တာသမီးတွေလည်းလုတ်ပိုင်ခွင့်တွေသူရှိတယ်ဟောလက်ရှိမင်းအွန်လိုင်းနဲ့တုံနဲ့မတည့်ထားတာပါဗျာမင်းအွန်လိုင်းကသူသမီးကရှိတဲ့ရုပ်ချင်းကိစ္စတွေအားလုံးသူသမီးကကိုယ်လည်းဝကြီးဥထားတယ်တူတာကလက်စစ် EP တို့နောက်ဆုံးကျုပ်တို့စစ်သားတွေရဲ့လက်ကတွေကစတူတာအမခံကြီးကုန်ပြီးထောင်ပြီးတော့စစ်သားတယောက်မှလည်းလက်ကပြန်မထုတ်ဘူးအဲ့တော့တူတာသမီးတွေနေရာမရဖြစ်တယ်ဗျာအဲ့တော့လူချုပ်သားသမီးတွေနေရာမရဘူးဆိုတော့အဲ့ဒီမှာ personal ကိစ္စတွေက
ဟုတ်ကဲ့ပါအဲ့ဒါအခုဒါပြောနေကြတာတော့เนาะဒီဟိုနေကာချုပ်ကြီးဖြစ်လာဖို့ရေးဟိုနေဦးတန်းရွှေရဲ့မိမဟိုပေါ့เนาะအာကတော့ဒီဒေါ်ကြိုင်ကြိုင်စနက်တွေလည်းမပါတယ်လို့ပြောနေတာအဲ့ဘိုးချုပ်ကြီးစိုးဝင်းနေတယ်ဘလို့ပြောချင်လဲပေါ့ပါကျွန်တော်တို့ဘိုးချုပ်တွေကအများဖြင့်မရေချောက်တွေများတယ်မရခိုင်းဘီရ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 ီတော့တော့ဘီရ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 ီချင်းမရခိုင်းတဲ့တန်းကိုလိုက်နာရတယ်။နောက်ပြီးတော့စစ်တပ်ထဲမှာဆိုယာရူးငယ်တဲ့စစ်ဘိုးကယာရူးကြီးတဲ့ဘိုးရဲ့ကတော်ကိုယူတည်ရတယ်။ဒါအစင်လားကျုပ်တို့ရိုးရအစင်လားတခုပေါ့နော်။အော်အဲ့လိုမျိုးရှိတယ်။အဲ့ဒါကြောင့်ဟိုအပြည်သူတွေအားကိုးတာကိုနော်။ဟာအဲ့ဒါပြောနေတာ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ဘိုးကြီး။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါ။ညကကျုပ်မင်းအောင်ထံအာနာတိတ်ပြီးလို့ရှိရင်တော့ပြန်တွေ့ပါမယ်နော်။ဟုတ်ကဲ့ပါတိုက်ပွဲတိုင်းဆုံးပါစေတယ်ဘိုးကြီး။ဟုတ်ကဲ့ပါဗျာဟုတ်ကဲ့။ကဲဒါတော့ကိုယ်ကကနေကိုစီနေပေါ့နော်အခုဥစားကိုစိန်သီးနဲ့ကိုစိန်သီးတို့ပေါ့နော်ဒီကိုပေါ့တို့လုတ်တဲ့ဟာပေါ့နော်ပေါ့စီလုတ်တဲ့ဟာတော်တော်လေးမိုက်တယ်နော်သူတို့ရဲ့အာဗီဒီယိုဆိုလည်းအရန်အောင်မြင်တယ်နော် YouTube မှာအခုဆိုရင် subscriber 2,000 နီးပါးလောက်ရှိနေပေါ့နော်နောက်ပြီးတော့အခုကိုစီဆိုရင်လည်းကိုစီနဲ့ Queen စီနဲ့ Queen တော်ဆိုတဲ့အစီအစဉ်လုတ်နေကြတာနော်ဒီအာနာရှင်နဲ့ပတ်သက်တဲ့ဟာတွေကိုသူတို့ဒီဗီဒီယိုအတိုလေးလုတ်တာပေါ့နော်စိန်သီးပုံစံပေါ့နော်စိန်သီး channel ပုံစံပေါ့နော်အခုကျွန်တော်အမြင်ပေါ့နော်ကိုစီနဲ့ကိုမိုက်ကင်နဲ့အခု interview ကလည်းရမ်းပိုက်တယ်เนาะသူတို့နှစ်ယောက်လည်း travel ပြီးမှာပေါ့เนาะအဲ့လိုမျိုးလေးလုပ်ရင်တော့ရမ်းအောင်မြင်မယ်လို့ကျွန်တော်ခံစားမိတယ်ပေါ့เนาะနောက်ပိုင်းကျရင်လည်းထပ်ပြီးတော့တွေ့ချင်သေးတယ်ပေါ့เนาะအခုကတော့သူတို့ဒီတော့ကတော့သူတို့ဒီတိုင်းပဲ freestyle လုပ်သွားတဲ့ဟာလေးပေါ့เนาะ okay နောက်ထပ်ပေါ့เนาะဒီကိုစိန်သီးတို့ throw ထားတဲ့ဟာလေးတခုကျွန်တော်ထပ်ပြီးတော့ကြည့်လိုက်အောင်เนาะဟုတ်ပြီကျွန်တော်နောက်ထပ်စိန်သီးတို့ပြောထားတဲ့ video လေးခဏလောက်ကြည့်လိုက်အောင်เนาะဒီခုနပြောတဲ့ဒီဒီ champion ကိုပေါ့เนาะဒီ MUG ဖွဲ့တွေရောက်သွားတဲ့ဟာလေးပေါ့เนาะတက်မတော်တော်လေးကိုထိတ်လန့်နေတယ်ပေါ့เนาะအဲ့ဒီအကြောင်းအရာကိုသူတို့ဘယ်လိုမျိုး throw ထားလဲဆိုတော့ချက်လောက်တွေ့ကြည့်လိုက်အောင်เนาะသွားတို့ကြာတယ်ဟာဘယ်ရက်ကွာဘယ်ရက်ကွာအဲ့ဒီနေဟုတ်လို့လားကွာတည်မှန်ပါလေတော်ဟောဒီပါကြည့်ကြည့်လိုက်ใช่ไว้บ่าตึ๊ดๆๆตัวบดุกาวเอวินญีกาวเอวินญีดิตัวกะบดุอ่ะตะไบกองสอดอกตาตรุอ่ะหลุนจีหลุนกองนี่ตรุอ่ะช่างแม็กกูตั้วล่ะโอ้บ่าเพ่ดาลิโอ้บ่าเพ่หลุนตั้วล่ะมหาเมฆกองสอดนี่เนี่ยดูตัดหยอดตายายีอะเรกว่าปู่จีบี้ยีอะเรอะพี่หลุนตูตรุเพ่จาแล้วหลุนตรุอ่ะตั้วดิเอ้ยตรุตั้วได้ปုံสันนี่กูจีซันให้หยอดโอเคပြရွက်ဒီမှာခုနမင်းတို့ပြောတဲ့တပိတ်ကောင်းဆောင်နဲ့အဲ့တပိတ်ကောင်းဆောင်ကချက်ပေါင်းဖုန်းနဲ့ကြီးဝူပြီးတော့အင်ကြီးကလည်းဖို့ရပါရနဲ့နော်ဒီဘက်မှာလည်းတယောက်ကိုလည်းကြီးရောဝင်ကြီးတဲ့နော်ဘောင်းမီကလည်းပွားပွားကြီးအနွေးတဲ့အင်ကြီးနဲ့မင်းတခြားကြီးတန်းမင်းဒါဝင်ကြီးတွေလားဝင်ကြီးနဲ့တပိတ်ကောင်းဆောင်လဲတပိတ်ကောင်းဆောင်နဲ့ဝင်ကြီးနဲ့ဟဲ့လားဟုတ်တယ်ဝင်ကြီးအဲ့လိုသွားလာဒီကျန်ဘလို့ကြီးတယ်ခေါလံကလေးနဲ့ဟောအမှတ်ကြကြဒါဗမာဝတ်စုံဝိတောင်တော့တိုက်ဖို့အင်ကြီးလေးဝေးပြီးတော့ခန့်ကညာလေးငါတို့သွားတာအော်ငါတို့အနောက်တိုင်းဝတ်စုံဝေးအောင်လားအဲ့ခံမောလေးငါတို့သွားလို့ဝေးအောင်မလားငင်ကနိုင်ဝေးဝေးမဝေးငါတို့ကပို့ဟောအဲ့လိုအဲ့ဒါလေးတက်ပြီးတော့ငင်ကညာဝတ်စုံအပြည့်ရှူးလို့တော့ပျောင်းနေအောင်လို့တိုက်ပြီးငါတို့အဲ့လိုသွားတာလေအနောက်မှာလေငါတို့တပည့်တမိုင်းတွေကပါပြီးတာငါတို့လုံလုံရေးအတွက်ပါပြီးတာအဲ့လိုသွားပါလားအခုတော့သွားတာတော့ကွာကိုယူပါရနဲ့ကွာဟာဟုတ်ဗဒတာဝင်ကြီးစတိုင်ဟောတဝင်ကြီးစတိုင်လေးတသက်ရဲ့လေးလေးအမရဲ့တလောက်ကိုလည်းကရုံးကြီးနဲ့ဟာလုံကြီးရဲ့အစ်စ်ကြီးနဲ့တလောက်စတန်းနဲ့ကြကြတခါတော့ဝှက်ထားတာတော့ဖိတ်ကြခြင်းမခံရဘူးနော်ဗျာအဲ့ဒါတော့ဖိတ်ကြခံရဘူးငါတို့ကမဖိတ်လည်းငါတို့ဟိုဘောဘောကမဖြစ်ချင်ပါဘူးငါတို့ဖိတ်လည်းငါတို့မသွားပါဘူးသွားချင်ပါတယ်သွားမသွားချင်ပါဘူးကွာမင်းရတယ်ဘာလို့သွားရမှာလဲဘာလို့လဲညီတော့ညီတော့ညီရတယ်ဗျာအချင်းချင်းကြီးပေါ့မင်းရတယ်ဟိုကချက်ပေါ့ဗတ်တကြီးတွေနေရလူတော်တိုးပြီးတော့ကိုယ်လံကရုံးကြီးတွေကဖိတ်ကြခြင်းတော့မကံအောင်တဘောပြောပါတယ်တဘောမင်းစကားပြောတာငနေများတယ်နော်အောင်မန်ဒါကနောင်နေရစပြီးတော့လေငါဗီဒိုထဲမှာရှိတဲ့ကိုယ်လံကရုံးအကြောင်းပေါင်းစုံမီးရှော့ပြစ်အဲ့ဒီလုံကြီးတွေမှာမီးရှို့ပြစ်ကြားလားအေးခေါ်ပဲရက်ကွက်မှာရှိတယ်လေဝင်းကြီးဘလို့ဝှက်ထားလေအဲ့ပုံစံတိုင်းငါ့ကိုပြန်ချုပ်ပေးဟုတ်ပါပါကြီးလာတယ်မြဲဟဲဟဲဆိုဟုတ်ပါဘူးဒီမှာဘာပုံဆွဲတာပါအဲ့ဒါပုံဆွဲရတော့ကတော်လေးစက္ကန့်ကြာကြောင်းနေမှာဘာဝူးလို့ပါရကဲဒါတော့
ကိုစိန်သီးတော့ပြူဖြစ်ပါတယ်เนาะအဲ့တော့အာတကယ်ပဲเนาะတို့ဟာသားလေးအရင်ကောင်းတယ်เนาะဟုတ်ပြီအစားဆုံးကြည့်ပြီးသွားသူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်တယ်ဘဝမောတွေလည်းခဏလောက်ပြေးသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ဗီဒီယိုနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်တို့ပြန်တွေ့ကြမှာเนาะအားလုံးပဲ God bless you all